ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့က Gmail အကောင့်မှာကျွန်တော်တို့ဒီ free အနေနဲ့15 GB ရတယ်ဆိုတာ Gmail အကောင့်စဖွင့်တော့ကျွန်တော်တို့အားလုံးသိကြပြီးကြဖြစ်ပါလိမ့်မယ်ဆိုတော့ Gmail ရပေးတဲ့ကျွန်တော်တို့ဒီ15 GB เนี่ยကျွန်တော်တို့ကမလုံလောက်ဘူးဆိုရင်ကျွန်တော်တို့ Gmail Storage ကိုပိုဝင်ရအောင်လေဆိုတော့ပြောပြပြီးတော့มาဖြစ်ပါတယ်ကျွန်တော်ကိုယ့်ရဲ့ Gmail အကောင့်တော့ကျွန်တော်ဝင်လိုက်ပါဝင်လိုက်တဲ့ခါမှာကျွန်တော်တို့ကဒီ account မှာကျွန်တော်တို့ ကြည့်ရရတယ်။ဒါကျွန်တော်ခုက Gmail အတဖြစ်တဲ့အတွက်ဒီမှာဘာမှမသုံးထားပါဘူး။ဆိုတော့တချို့ကဒီမှာ၃နာကြာလာတဲ့အခါမှာကျွန်တော်တို့ဒီကောင်းလေးကပြည်နေပါလိမ့်မယ်။ပြည်တဲ့အခါမှာကျွန်တော်တို့ကအဲ့ကောင်းအဝယ်လို့စင်ကျွန်တော်တို့ပုံမှန်အတိုင်းကျွန်တော်ဒီ manage ထဲကိုကျွန်တော်တို့ဝင်ပါတယ်။ဒီထဲရောက်လာတဲ့အခါမှာကျွန်တော်ကဒီအောက်ကိုနည်းနည်းဆွဲချလိုက်တဲ့အခါအဲဒီမှာကျွန်တော်တို့တွေ့ရမယ်။လက်ရှိကျွန်တော်ရဲ့ဒီ free ကအဲ59 GB ကျွန်တော်တို့ရရတယ်။အဲတော့ကျွန်တော်တို့ထည့်ဝယ်ကြည့်နေဆိုရင်ဒါ တရားကစ်ဆိုရင်ကျွန်တော်တို့ကတလောက်အာမြန်မာဝီ3000 channel ကျွန်တော်တို့တနစ်စင်တော့3000ပြရမယ်ဆိုတော့ဒီမှာသူ့ရဲ့ဒီသဆိုင်ရာဈေးနှုန်းတွေကိုကျွန်တော်တို့တွေ့အောင်ဖြစ်ပါတယ်ဒါမဲ့လို့ကျွန်တော်တို့ကဒီတိုင်းတော်ပြောဒီကောင်းလေးကိုကျွန်တော်တို့ဝယ်ချင်နေဆိုရင်ဒီမှာဒီတရားကစ်မှာကျွန်တော်တို့ဝယ်ချင်နေဆိုရင်ဒါလေးကိုကျွန်တော်တို့နှိပ်ပြီးတော့ဒီမှာ agree ဆိုပြီးတော့နှိပ်လိုက်မယ်ဆိုရင်ဒါကျွန်တော်တို့ကဝယ်လို့မရပါဘူးဆိုတော့ဘာကြောင့်ဝယ်လို့မရတာလဲဆိုရင်ကျွန်တော်ဒီ ကိုခဲကကျွန်တော်ဒီမြန်မာနိုင်ငံအတွက်ဒီလိုမျိုးဝယ်ဖို့တွေ့တော့ဆက်ဖို့မပေးထားတဲ့အတွကြောင့်ဖြစ်ပါတယ်ကျွန်တော်ဒီမှာပုံမှန်တိုင်းဒါဝယ်ဖို့တွေ့ဒါနှိပ်လိုက်တယ်ဆိုရင်ဒါဝယ်လို့မရပါဘူးဒါပေမဲ့ကျွန်တော်တို့ကဝယ်ခြင်းနေစဉ်ဘယ်လိုပုံစံနဲ့တော့ပြောဝယ်လို့ရမှာလဲဆိုတော့ပြောပြပြေးมาဖြစ်ပါကျွန်တော်ဒီ Gmail Store ကိုဝယ်ဖို့တွေ့ကျွန်တော်ရဲ့ကိုယ့်ရဲ့ကွန်ပျူတာမှာကျွန်တော်တို့ VPN ခံပြီးတော့ဝယ်ရမှာဖြစ်ပါတယ်ဆိုတော့ဒီမှာကျွန်တော်တို့အသုံးပြုတဲ့ VPN ကတော့ကျွန်တော်တို့ tenable.pia ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်ပါဒီပေါ်ဆုံးမှာကျွန်တော်တို့ဒီ tenable.com နေရာကျွန်တော်တို့ဝင်ပေးလိုက်ပါအဲပြီးရခင်မှာကျွန်တော်တို့ကဒီမှာ download download သွားပြီးတော့ယူလို့ရတဲ့နေရာရှိပါတယ်ဒီမှာကျွန်တော်တို့ Windows အတွက်ဒါ get tenable via နှောက်ကိုနှိပ်လိုက်ပါပြီးရင်ဒီမှာကျွန်တော်တို့ကဒီ free plan ကိုကျွန်တော်တို့ယူလိုက်ပါမယ်ဒီမှာ try for free ဆိုပြီးတော့ကျွန်တော်တို့နှိပ်ပြီးတော့ဝင်လိုက်ပါ ဒီမှာဈေးကျွန်တော်တို့ကဒီ Tennevia ကတို့ဒေါင်းလုဒ်ချပြပါလိမ့်မယ်အဲကျွန်တော်တို့ဒီကြလာတဲ့ box မှာကျွန်တော်တို့ IDM နဲ့ဒီမှာကျွန်တော်တို့စတက်ဒေါင်းလုဒ်ဆိုပြီးနှိပ်လိုက်ပါအဲဒါကကျွန်တော်ဒီ Tennevia software ကိုကျွန်တော်တို့ကိုယ်ယုံမှားတဲ့ဟုဒေါင်းလုဒ်အရင်ဆုံးကျွန်တော်တို့ထည့်တာဖြစ်ပါတယ်ကျွန်တော်ဒေါင်းလုဒ်လုပ်လို့ရလာတဲ့ကျွန်တော်တို့ဒီ software ကိုကျွန်တော်တို့က install လုပ်ပြရမှာဖြစ်ပါတယ် ကျ pues no ွန်တေ no ာ်ဒီမှာ software ကို double click နေပြီးတော့ install လုပ်ပေးလိုက်ပါပြီးနေမှာကျွန်တော်တို့ကအဲ install ကျွန်တော်တို့ဆက်ပြီးတော့နှိပ်ပေးပါဒါ ਸੰ ဒီတန်နေပြီးရာကျွန်တော်တို့ကွန်ပျူတာထဲမှာ install လုပ်နေနိုင်ဖြစ်ပါတယ်ပြီးတော့ပြီးနေဒီဘောက်လေးကျလာမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့ဒီ account အရင်ဆုံးသွင်းလောက်အောင်မှာဖြစ်ပါတယ်အဲဒီမှာကျွန်တော်တို့ဒီ account သွင်းလောက်ပါမယ်ဆိုတော့ကိုယ့်ရဲ့ email ပေါ့နော် Gmail account ကျွန်တော်ရိုက်ထဲပါ ဒီနိမှာကျွန်တော်ဒီ tenebia ရဲ့ username နဲ့ password ကျွန်တော်ရိုက်ထည့်ပြပါ့။အာပြီးခံမှာကျွန်တော်တို့ကအောက်မှာ i accept ဆိုတာလေးအမှန်ခြစ်ပေးပြီးရော့ create ကိုကျွန်တော်တို့နှိပ်ပေးပါ။ပြီးတော့အရင်ကျွန်တော်တို့ကဒီမှာ next ဆက်သွားပါမယ်။ပြီးရင်ကျွန်တော်တို့ကဒီမှာကိုယ့်ရဲ့ဒီ Gmail တဲ့ကိုကျွန်တော်တို့ကဒီကနေပြီးရော့ code ခုပို့ပြီးပါလိမ့်မယ်။ကျွန်တော်အဲ့တော့ verify လုပ်ဖို့အတွက် ဒီမှာ okay verify ဆိုပြီးကျွန်တော်တို့နှိပ်ပေးပါအဲဒီမှာကျွန်တော်တို့ကကုရဲ့မေးထဲကိုကျွန်တော်တို့ဝင်ပြီးတော့အခု link တော့ပါနှိပ်ပေးရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကဒီမေးထဲကိုကျွန်တော်တို့ဝင်ပေးလိုက်ပါမေးထဲမှာကျွန်တော်ဒီ tanavia နေပို့ထားတဲ့မေးကြောင်ရောက်နေပါတယ်ကျွန်တော်တို့အဲကြောနှိပ်ပြီးဝင်ပေးလိုက်ပါအဲဝင်ပြီးခါမှကျွန်တော်တို့ကဒီမှာ verify my account ဆိုတော့ကျွန်တော်တို့ဆက်ပြီးနှိပ်ပေးပါ အဲ့ဒါဆိုရင်ဒီမှာကျွန်တော်တို့ဒီ email verify ဆိုပြီးရ account ပြသွားပါလိမ့်မယ်ပြောင်းရွက်ခါမှာကျွန်တော်တို့ကခုန software ကိုကျွန်တော်တို့ပြန်ပြီးတော့သွာလိုက်ပါပြီးတော့ကျွန်တော်ဒီမှာ okay verify ကိုကျွန်တော်တို့ set ပြီးတော့နှိပ်ပေးပါဒါဆိုတော့ကျွန်တော်ဒီ sheet set သွာလို့ရမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်ဒီ free အနေနဲ့ကျွန်တော်တို့က 1000MB ကျွန်တော်တို့အသုံးပြုလို့ရမှာဖြစ်ပါတယ်ကျွန်တော်ကျွန်တော်တို့ကဒီမှာ Gmail storage တွေတဲ့အချိန်မှာပဲကျွန်တော်တို့ကအသုံးပြုမှာဖြစ်တဲ့အတွက်ဒီကောင်ကကျွန်တော်တို့လုံတော့ပါတယ် စောချင်မှာကျွန်တော်ကပဲသွားချိတ်မလို့လေဆိုတော့ဒီအပေါ်မှာကျွန်တော်တို့ disconnected first တဲ့နေရာမှာကျွန်တော်တို့နှိပ်ပြီးတော့အဲဒီမှာကိုယ်သွားကြည့်ရချိတ်မဲ့နိုင်ငံကျွန်တော်တို့ရွေးရမှာဖြစ်ပါတယ်။အဲဒီမှာကျွန်တော်ကဒီအပေါ်ဆုံးက United State ကိုကျွန်တော်တို့နှိပ်ပေးလိုက်ပါ။ဒီလိုမျိုး connected ဖြစ်သွားပြီးစင်တာကျွန်တော်တို့ VPN ချိတ်ပြီးသွားဖြစ်ပါတယ်။တကယ်လို့ connecting ဖြစ်နေသေးတယ်ဆိုတော့ဒါမချိတ်ရသေးပါဘူး။အဲကြောင့်ကျွန်တော်တို့ကဒီမှာ connected ဖြစ်အောင်ချိတ်ပေးရမှာဖြစ်ပါတယ်။ connected မဖြစ်ဘူးဆိုတော့ကျွန်တော်တို့တခခုမှနေရဖြစ်ပါတယ်ဆိုတော့တခြား setting တွေပြန်ပြီးတော့စစ်ကြည့်လို့လို့ရပါတယ်အခုကျွန်တော် connected ဖြစ်သွားပြီဆိုတော့ကျွန်တော်တို့ Gmail ထဲကိုပြန်ပြီးတော့သွားပါမယ်ပြီးတော့ကျွန်တော်တို့ကဒီ manage ထဲကိုသွားလိုက်ပါ ကျွန်တော်ဒီအောက်ကဆွဲချလိုက်တဲ့ခါမှာဒီမှာသူရ Google Historica ကျွန်တော်တို့အရင်လိုမြန်မာငွေကြတ်နဲ့မဟုတ်တော့ဘဲနဲ့ဒေါ်လာနဲ့ပြနေတာတွေ့ရမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ကဝယ်လို့ရပါပြီ။ဒါကြလို့ဒီမှာကျွန်တော်တို့မြန်မာငွေကြတ်နဲ့ပြနေတည်တယ်ဆိုရင်ဒါ Google VPN ကမချိတ်ရတည်တာဖြစ်ပါတယ်။ကျွန်တော်တို့ VPN ကိုပြောင်းပြီးတော့စမ်းစစ်ကြည့်ဖို့လိုအပ်ပါတယ်။ပြပါဒါဆိုတော့ကျွန်တော်တို့ကဒီမှာဒီတရာကစ်ပလန်ကိုကျွန်တော်တို့နေပြီးတော့ ကိုကြည့်ပါမယ်။ဒါတော့ payment နေရာဖြစ်ပါတယ်။ဒီမှာကျွန်တော်တို့ credit card နဲ့ पे လို့ရရဲဒါမှမဟုတ် master card visa card နဲ့ पे လို့ရရဲ။နောက်ပြည့်ဒီမှာကျွန်တော်တို့ pay နဲ့လည်းကျွန်တော်တို့ पे လို့ရပါပါတယ်။ဒီပေါ်ကျွန်တော်ဒီ visa card နဲ့ကျွန်တော်တို့ရှင်းကြည့်ပါမယ်။ဒီမှာစရင်ဒါကျွန်တော်ရဲ့ code card number ဒီနောက်ပြည့်ဒီ card ထဲမှာပါတဲ့အချက်အလက်တွေကျွန်တော်တို့ဖြည့်ပြီးတော့ ကျွန so, ်တော်တို့ဒီမှာဝယ်လို့ရရည်ဖြစ်ပါတယ်။ဒါဆိုအားလုံးပဲကျေးဇူးအများကြီးတင်ပါတယ်။